UK Mastery Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ။ဒီတစ်ပတ် Super Sunday မှာတော့ England Premier League ရဲ့ပွဲကောက်ပွဲရှိတယ်စုစုပေါင်းနှစ်ပွဲကံပဲ။ဒါ Premier League ကစတာကတောက်ချန်ဒီမှာစတယ်။တောက်ချန်ဒီဆက်ဆက်ချင်းပဲ Brentford ကကျွန်တော်ရဲ့ချစ်တော် Arsenal ကို2-0ပြန်နေနိုင်ပြီးတော့ရာသီအဖွင့်ပွဲတာမကသူတို့ရဲ့တမိုင်းတစ်လျှောက်ပထမဆုံး ဒါ Premier League ပွဲစဉ်ကိုနိုင်ပွဲနဲ့စသွားတယ်။တိတ်တော့ထူးထူးခြားခြားတော့ပုံတော်အာဆင်နယ်အမြဲတမ်းရှုံးနေကြတယ်ဆိုတော့ပြောတော့ပြောလို့ရတယ်။ ဆိုတော့ Super Sunday ရဲ့ပွဲကောင်းကတော့မြောက်လန်တန်မှာရှိတဲ့Tottenham Hotspur နဲ့ဆက်က Manchester City ရဲ့ပွဲပါ။အဲ့ပွဲကိုတော့ကျွန်တော်လက်မှတ်ဝယ်ထားပြီးဖြစ်ပါတယ်။ဆိုတော့Tottenham ရဲ့Tottenham Hotspur ကွင်းကြီးမှာတွားကြည့်ရမှာပါ။ပွဲကရမှာက UK စံနှုန်းချိန် 4-0ခွဲပါ။ညီမစံနှုန်းချိန်9-0မှာကံမှာဖြစ်တယ်။စပါအသင်းတွေနဲ့အိမ်ကွင်းမှာကံရမှာဖြစ်ပြီးတော့ဒီပြပေးမှုနဲ့SP2 ဟာရီကိန်းမပါခဲ့ရင်ရောဘလို့သူတိဆောက်မလဲမန်ချက်စတာစီးတီးရဲ့ဂျက် ဂရီလစ်ကဘလောက်ထိ퍼ဖော်မန့်ပြမလဲအဲ့ဒီမှာပဲညူကာဆယ်နဲ့ဝက်ဆန်တို့ရဲ့ပွဲလည်းရှိတယ်ညူကာဆယ်ဆိုရင်ဂျိုးဝစ်လော့ကိုခေါ်ထားပြီးတော့သူတို့ကတော့တော်တော်လေးကိုပြင်ဆင်မှုကောင်းတယ်အိုက်ပွဲကအစောဆုံး UK စံနှုန်းချိန်2-0ညီမစံနှုန်းချိန်9-0ခွဲမှာကမ်းပါဆိုတော့မန်ချက်စတာစီးတီးနဲ့ထော်တန်ကိုကြည့်ရင်နောက်ဆုံးတွေးခဲ့တဲ့ ဒါပွဲစဉ်အထူးသဖြင့်ထော့တန်ရဲ့အိမ်ကွင်းမှာစပါးကနှစ်ပွဲပြန်နိုင်ထားတယ်။နှစ်ပွဲသလုံးကိုဒါနှစ်ကိုးပြနှစ်ကိုးပြနဲ့မွန်မြူလက်ထက်မှာနိုင်ထားတာ။ဒါမန်စီးတီးနေနဲ့စပါးကွင်းသွားကြရင်စွာကဖြစ်တယ်။ထူးထူးခြားခြားအဲ့ပွဲတွေမှာဟာရီကိန်းမပါတဲ့ပွဲတွေလည်းရှိခဲ့တယ်။ဒီနေ့ပွဲမှာတိုက်စစ်မှုဟာရီကိန်းရဲ့အဖော်ကလည်းမေကွန်ထုတ်စရာရှိတယ်။သူပါမလားမပါဘူးလား။သူ့
ဒီတစ်ပတ်ကထွက်ပြီးတော့စီတီကိုပြောင်းခြင်းတယ်ဒါကြောင့်လည်းတချို့ရပိုးတွေမှာဆိုရင်ဒီပွဲမှာတော့မှာသူကမပါဘူးအကိုသူဆုံးချက်ထားပုံရတယ်အဲ့အတွက်ကြောင့်ပွဲကတော့နည်းနည်းလေးတော့ကြည့်ကောင်းတယ်ဒီနေရာမှာပြောချင်တာကတော့ထော့တနမ်ပေါ့ထော့တနမ်ဟာမိုင်းစီတီပွဲမှာကစားခဲ့တဲ့ခြေစွမ်းကိုကြည့်ရင်တော့အားရစရာရှိတယ်လို့ပြောလို့ရတယ်တေးကြတဲ့ခွင်းထဲမှာအန်တွန်ဘီလီအတွက်နေရာမရှိဘ
ယုံကြည်စိတ်ချရဖို့မရှိတဲ့ suspect ဖြစ်နေတဲ့ Davinson Sanchez ရောအရီတိုင်ယာကိုသူမယုံကြည်ဘူး Christian Romero ဒါကစားရင်တော့ City တိုက်စစ်ကိုကောင်းကောင်းလေးထိနိုင်ပွဲရှိတယ်ဒါကို Spurs ပြည်သက်တွေတော်တော်များများလိုချင်ကြတယ်ဆိုတော့သူတို့နှစ်သိန်းကနောက်ဆုံးတွေ့ထားတဲ့ Head to Head 4ချိန်ပေါ့ပြီးခဲ့တဲ့ Cup Final မှာတော့ Spurs က Man City ကိုရှုံးထားတယ်အဲတုန်းကလာပေါ်ရဲ့တလုံးတဲသောဂိုးနဲ့နိုင်ပြီးတော့ City Champion ဖြစ်တယ် City ကသူတို့ရဲ့အင်ကွေး Premier League မှာ3ဂိုးပြတ်နိုင်ပြီးတော့ Spurs ကသူတို့ကွဲမှာ2ဂိုးပြတ်နိုင်တယ်ဟိုးတနစ်က City ကတူတူသူတို့ကွဲမှာတေးချပြီးတော့ Spurs ကွဲမှာ Spurs က2ဂိုးပြတ်နိုင်တယ်ပြန်ကြည့်တဲ့အခါ Head to Head မှာတော့ Spurs ဟာ City ကိုအလောက်ကြီးမဆိုးဝါဘူးသူသဖြင့် Pep Guardiola ရဲ့ခက်ခဲတဲ့ပြန်ဘက်က Spurs လိုတောင်ပြောလို့ရတယ်ကန်ထားတဲ့ Gain Ratio ရကြည့်ရင်တိတ်မကွာကြဘူးဗျဒီချက်ကလည်း Tottenham ကိုယုံကြည်မှုရှိစေတဲ့အချက်အခုလက်ရှိဒီနှစ်သိန်းရဲ့ဒါကစားမအင်အားနဲ့လူစင်းကိုကျွန်တော်လေ့လာကြည့်တာပေါ့ကိုသမန်ကတော့ဟီကိုလို့ရှိမယ်ဘယ်ဘက်ချက်မှာတော့ရက်ဂီလောင်းရယ်ကျွန်တော်အထင်တော့ဒီပွဲမှာခရစ်ယန်ရိုမဲရိုကိုတုံးမယ်ဆိုတော့ဒါပစီဆန်းချက်ကိုအောက်ပြီးအရီဒိုင်ယာနဲ့ခရစ်ယန်ရိုမဲရိုဖြစ်လာနိုင်တယ် right back မှာတော့ကိုတနေ့ကထန်ကားကားကိုတုံးမယ်ထန်ကားကားကိုမတုံးတော့ဘူးဆိုတော့ထန်ကားကားနေရာမှာကျွန်တော် search oriyo ကိုပြန်တုံးကောင်းတုံးနိုင်တယ်ဆိုတော့ search oriyo ပါမယ် defensive ကတော့ pia emeria ybf ပါပြီးတော့ oliver skit ကတော့ခြေစားပွဲတွေတောက်လျှောက်လုံးကိုသူတုံးထားတယ်သူကိုယ်တိုင်နဲ့သဘောကျတယ်လို့ပြီးခဲ့တဲ့ရာသီအငှားကစားပြီးပြန်လာခဲ့ကဒါနူနိုသဘောကျတဲ့ကွင်းလံမျိုးဖြစ်တယ်ဆိုတော့ဆစ်ဆိုကိုတို့အန်တိုဘီလီတို့လိုကစားမတွေကိုတုံးမလား harry wing ကိုရောတုံးမလားကျွန်တော်ထင်တော့ oliver skit ကိုသူနည်းနည်းသဘောကျတော့ပွဲတော်တော်များများကို oliver skit ကိုတုံးနေပြီးတော့မှ YBR နဲ့သူ့ကိုတွဲကောင်းတွဲနိုင်တယ်4231ဆိုရင်တော့မှသူတို့ဘက်ကဒီ Dele Alli ကိုနံပါတ်10ရို level ချမှတော့ဆုံးရဲ့ Lucas Moura ရဲ့အထောင်တိုက်စစ်မှုဖြစ်ဂိမ်းပေါ့ဗျာတကယ်လို့ဂိမ်းမပါခဲ့ရင်ဆုံးကိုအထောင်ထားပြီးတော့မှ Moura နဲ့ Steven Bergwijn ကိုတုံးနိုင်တယ်လို့ဟိုတနေ့က Arsenal ကိုအနိုင်ရခဲ့တဲ့ London Derby ပွဲတော့ကလူစင်းကိုအပြောင်းလဲမလုပ်ဘဲနဲ့ပွဲထွက်လာနိုင်တယ်ဒါဆိုရင်တော့ဂိမ်းမပါဘူးဆိုရင်ဆုံးကိုအထောင်တိုက်စစ်ဖို့ပေါ့ဆုံးတာအထောင်တိုက်စစ်မှုဆိုင် City ကအေးအေးဆေးဆေးထိန်းချုပ်မှာဘာကြောင့်လဲဆိုတော့ Arsenal မကောင်းတဲ့ခံစစ်တောင်မှတော်တော်လေးကိုထိန်းချုပ်နေတယ်အဲ့ဒီပွဲမှာဆုံးကဂိုးတာသွင်းသွားတာ Target Man ဖြစ်နေတဲ့ခါဟာ Arsenal ခံစစ်ကလွယ်လွယ်ကူထိန်းချုပ်သွားတယ်ဒီချက်က Manchester City ခံစစ်ကခုချိန်မှာဂျွန်ဆုံနဲ့ DS နဲ့ထားကစားရင်တော့တမျိုးပေါ့ City ဘက်ကိုကြည့်ရင်ဂိုးသမားကတော့ Edison ပြန်ပါပဲ level ချမ်းမှာတော့ကျွန်တော်ထင်တော့ Zinchenko ကိုပြန်ပါနိုင်တယ်ဒါမှမဟုတ်ရှင် Cancelo နဲ့ Kai Walker ထားပြီးတော့စံနံပါတ်မှာဂျွန်ဆုံနဲ့ DS ပြန်တွဲနိုင်တယ်ကိုင်းလယ်မှာတော့ဒါ Kevin De Bruyne မပါတော့ Rodri ပြန်ပါနိုင်ပြီးတော့ Ekai Gundogan ရဲ့ Rodri ရဲ့ပြန်ပါနိုင်ပြီးတော့ Phil Foden နဲ့ out ထားတော့ Bernardo Silva ပါမယ်
ဒါကွင်းလေ3ယောက်ပေါ့ဗျာပြီးအထောင်တိုက်စစ်မှုက force မနိုင်သူတို့မှမရှိဘူးသူတို့ Gabriel Jesus ကိုပဲသူတို့သုံးမယ် Jesus ရဲ့ Sterling Grealish ကကစားနိုင်တယ်ဒါ Man City ဖြစ်နိုင်ခြေရှိတဲ့လူစင်းပေါ့ City အနေနဲ့တောင့်တင်းပါတယ်ကစားပုံလည်းကောင်းတယ်ဒါပေမဲ့ City ရဲ့ပြဿနာကဘာလဲဆိုတော့လူထားတဲ့ပို့ပြီးတော့ဘောလုံးအရန်ကိုင်တဲ့အခါသူတို့လူချင်းနဲ့ပုံစံမျိုးမရဘူးဖြစ်နေတယ်။အဲ့ချက်က City ပေါ်နည်းနည်းလေးတော့တန်ရရှိတယ်။ပြီးခဲ့တဲ့ရာသီ City က Tottenham နဲ့ပွဲတွေတော်တော်များများကိုရာသီအစောပိုင်းကာလတွေမှာတွေ့တယ်။အဲ့ဒါဆိုရင် City ရဲ့အထအနေမှုကိုစပါးတာမကပြိုင်ပတ်အသင်းတွေကကောင်းကောင်းအခွင့်အရေးယူနိုင်တဲ့အချက်အဲ့ချက်က Manchester City ပေါ်အားနည်းချက်ကိုစပါးအကောင်းကောင်းအခွင့်အရေးယူနိုင်တယ်။ဆိုတော့နောက်ဆုံးတွေ့ထားတဲ့အချိန်တွေကိုကြည့်ရင် Tottenham ဟာ City ကိုတောင့်တင်းတဲ့အချိန်ပဲဖြစ်ဖြစ်ဝီဖြစ်တဲ့အချိန်မှာပဲဖြစ်ဖြစ်အိမ်ကွင်းမှာဆိုတော့အတိုင်းတာကူတူဒုက္ခပေးနိုင်စွမ်းရှိတယ်ဒီချက်ကစဉ်းစားကြပေါ့ကစားရမှာကလည်းစပါတင်းရဲ့အိမ်ကွင်းဖြစ်တယ်အခုကျွန်တော်တို့ပရီးမီယာလိဂ်ပွဲတင်တွေမှာအဝေးကွင်းပြည့်တတ်တွေစပြီးတော့ပအဝင်ကွင်းရတဲ့အတွက်အဝေးကွင်းပြည့်တတ်တွေလည်းပါတယ်ဗျာဟိုတနေ့ကဘရန့်ဖို့ပွဲမှာဆိုရင်ပြည့်တတ်တစ်ထောင်ကျော်ပါတယ်ဆိုတော့တေးကြတဲ့ Tottenham ပွဲမှာလည်းအနည်းဆုံးပြည့်တတ် 5,000 လောက်တော့ပါမှာဆိုတော့ကန်ရမှာက UK ညနေ 4:00 ခွဲမြန်မာစံတော်ချိန်ည7:00မှာကန်မယ်ပွဲကတော့တကယ့်ကိုပွဲကောင်းတစ်ပွဲဖြစ်တယ်ဒါပြည့်တတ်တွေနဲ့ဘယ်လိုမြင်ကြလဲဒီနေ့ရသည်ပရီးမီယာလိဂ်ချန်ပီယံစုဘလကိုအဓိကပြန်လည်ကာဝယ်ဖို့လိုချင်နေတဲ့ဒါဖတ်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးပေါ်ကဘလောက်ထိယုံကြည်လို့ရှိလဲမီဒီယာတိနူနိုအက်စပီဒိုဆန်တိုရဲ့အသင်းကရောဘလောက်အတိုင်းတာထိတိုးတက်နေပြီလဲစပါးရဲ့ဥက္ကရာဒန်ဂျန်လူကြီးကတော့သူ့ကိုယုံကြည်မှုမရှိဘူးအာကစားဒရိုက်တာဖြစ်သူကတော့သူ့ကိုယုံကြည်တဲ့အတွက်သူ့ကိုဒါမရရအောင်ခန့်ထားတယ်ဆိုတော့Tottenham ရဲ့လက်ရှိ performance Tottenham ရဲ့လက်ရှိခြေစွမ်း Tottenham ရဲ့လက်ရှိအနေအထားတွေအားလုံးကိုကြည့်ရင် Tottenham ဟာထောက်တင်းတဲ့အသင်းတစ်သင်းလို့ပြောလို့ရပါမယ်ကျွန်တော်တို့မျှော်လင့်ထားသလိုမျိုးတကယ်အကောင်းဆုံးအသင်းတစ်သင်းတကယ်ကိုယုံကြည်စိတ်ချရတဲ့အသင်းကြီးအသင်းဖြစ်ကိုရောက်နေပြီအားလုံးကစဉ်းစားကြရဖြစ်တယ်စီးပြီးကဒီ Spire ရဲ့ Queen Pocket ရမယ် Spire ကသူ့အိမ်ကွင်းကိုအမြဲတမ်းတစ်ခုမှတစ်ခုလုပ်ပြတဲ့အချက်ကတော့အဓိကအချက်ပေါ့ဒီနေရာမှာ City အနေနဲ့ရှားဒီအစအထနေတဲ့အစင်လာတွေကိုတော့သူတို့အဆုံးတက်ဖို့လိုတယ်ခြေစွမ်းရချင်ရင် Tottenham သာအသာရထက် City အများကြီးသာတယ်ဒါပေမဲ့သူတို့နှစ်သိန်းကြားတဲ့ကစားခဲ့တဲ့ရလဒ်တွေကိုကြည့်ရင် City ကသူ့အိမ်ကွင်းပွဲစဉ်၃ခုပြတ်နိုင်တာကလွယ်ရင်ကျန်တဲ့ပွဲတွေမှာခိုးမပြတ်လို့အကျိတ်နဲ့ကစားခဲ့တဲ့မှတ်တမ်းတွေအများကြီးရှိတယ်အဲ့ချက်ကတော့စဉ်းစားကြရဖို့သူတို့ City ဘက်မှာ Gabriel Jesus ကိုသူတို့ပြောထားတယ်လေအထောင်တိုက်စစ်မှုဖြစ်တော့မယ်သူဟာအများကြီး improvement ဖြစ်လာတယ်လို့ပြောထားတဲ့အထွက်ကြောင့် Gabriel Jesus ပါလာမယ် Jack Grealish ပါလာမယ် Sterling ပါလာမယ်ဆိုရင်သူတို့၃ယောက်တိုက်စစ်အတွဲဘာလုပ်ပြနိုင်လဲအပြောင်းလဲဒီကဘဘလို့ရှိမလဲဒါလက်ရှိနေထားရ Manchester City ကဟိုတနေ့ကလို့နေတဲ့ Akiro လို့ခံစင်းနဲ့ထွက်လာမယ်နောက် Fernandinho တို့ကိုတုံးမယ်ဆိုရင်တော့တခုခုဖြစ်သွားနိုင်တယ်ဘာကြောင့်လဲဆိုတော့ Fernandinho လည်းတော်တော်လေးကြီးနေပြီဆိုတော့ Manchester City အနေနဲ့ဒါဘလို wing back တွေဘလို side back တွေတုံးပါလေဘသူတွေကိုအဓိကတုံးပါလေ Spurs မှာလည်း Steven Bergwijn ကိုသာတုံးရင်အဲ့ဘက်ကအရန်အားနေတယ်ဗျာ Arsenal နဲ့ပွဲမှာလည်းသူဘာမှမလုပ်ပြနိုင်ဘူးအဲ့ဒါကိုကြည်ချင်းအဖြစ်ဒါ Tottenham အနေနဲ့လည်း Nuno Espirito Santo ကခံစစ်၃ယောက်ပုံစံနဲ့ပဲ wing back တွေကိုအားကိုးပြုပြီးသွားမှာလားသူ Wolverhampton မှာအောင်မြင်ခဲ့တဲ့ပုံစံနဲ့သွားမှာလားဒါမှမဟုတ်ရှင်ရိုးရိုးပုံစံနဲ့ပဲသွားမလားဘလို့မြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပြကြပါဒီပွဲကတော့ Super Sunday ရဲ့အကောင်းဆုံးပွဲဖြစ်လို့ဒီတစ်ပတ် Premier League ရဲ့အကောင်းဆုံးပွဲပါ Tottenham Hotspur ရဲ့ကွင်းမှာကျွန်တော်တွားကြည့်မှာဖြစ်ပြီးတော့ဒါမြန်မာစံတော်ချိန်ည7:00ကမှကမ္ဘာပါအဲ့ပွဲအနိုင်ရမယ့်အသင်းကဘယ်အသင်းဖြစ်မလဲ Tottenham ပဲ Nuno Espirito Santo ရဲ့ Tottenham လားဒါ Pep Guardiola ရဲ့ Manchester City လားနောက်တစ်ခုကတော့ဒါအစောပိုင်းမှာတော့ West Ham နဲ့ Newcastle က Newcastle ရဲ့ St. James's Park မှာကမ္ဘာဖြစ်လို့အဲ့ဘွယ်ဘော်ရုပ်လုံးကြလေကိုယ့်ရဲ့အမြင်လေးတကူကွန်ဘတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကျေးဇူးတင်ပါတယ်ရေးတော့ဘုံအောင်ရမည်